ကဒီနေ့ကတော့ကျွန်တော်တို့မျောကုံ40ရပ်ကွက်မှာရှိတဲ့အရန် minimalist modern design ဖြစ်တဲ့ four master bedroom 2.5 RC ရှိတဲ့လုံးချင်းတစ်လုံးကိုကျွန်တော်ထိုးလို့ပြီးမှဖြစ်ပါတယ်လာပါ property စီကနေကျဆူပါတယ်။ကဲဒီနေ့ကတော့ကျွန်တော်တော်တော်လေးကို minimalist ဖြစ်တယ်။ကျွန်တော်မျောတကုံ40ရပ်ကွက်ကအိမ်တလုံးကျွန်တော်ထိုးလို့ပြီးမှဖြစ်ပါတယ်။အဲ့ဒါကျွန်တော်နေရာရင်ကြည့်မယ်။နေရာကတော့ကျွန်တော်တို့ဒါမျောတကုံ40စိမ့်ပန်းလမ်းပေါ့နော်။ကျွန်တော်ဒီကနေ၄လမ်းလောက်ကျော်လိုက်ရင်အဲ့ဒါဘရင်နောင်လမ်းဒဲပေါက်မှာပေါ့နော်။ဆိုတော့အိမ်ကလည်းကျွန်တော်40 60ပုံမှာဒါတကယ် modern design ဖြစ်တဲ့အပြင်ဒါ archi design နဲ့တော်တော်လေးလာတယ်။အယောင်တွေကလည်းကျွန်တော်မြင်နေကြအယောင်လေးမဟုတ်ပါဘူးနော်။ဘာလို့ပြောရမလဲအတားအယောင်လေးပေါ့နော်အဲကျွန်တော် Viber Channel လေးတစ်ခုလုပ်ထားရပါတော့ဆိုတော့အဲကျွန်တော်ရဲ့ Viber တွေထဲက follower တွေမှာဒီ Viber Channel မှာဒါ join ဖို့ကျွန်တော် request လုပ်တယ်ပေါ့နော်ဒီကနေပြီးတော့ invite လုပ်တယ်ဒီ Viber Channel ကတော့ကျွန်တော်အာ video တွေအများတန်း Viber Channel မှာကျွန်တော်ကြိုတင်ပေးရပါတော့ပြီးတော့ရင်အာဒီ Viber Channel မှာဒီလိုအင်ချမြေသတင်းတွေနောက်ပြီးတော့ဒီဘ ഹു တို့ရရစရာတွေအိမ်အစ်စ်ကြီးကျွန်တော်အများတန်း share ပေးရဆိုတော့အဲ့ဒါလေး join ပေးဖို့လေဒီကနေ invite လုပ်ပါတယ်ကဲဆိုရင်အိမ်ဆက်ကြည့်လိုက် let's goအဲကျွန်တော်တို့ကဒီအပြင်ခြံစီယိုဒီဇိုင်းတွေအစကျွန်တော်တကယ်ကိုတော်တော်လေးကိုနိုင်ငံခြားဆန်တဲ့ဒီဇိုင်းကိုခံစားရတယ်။သူကတော့ဟိုအပေါ်ကဟိုတန်ဆူးကျူးတွေကကိုယ့်ကိုပြန်တက်မယ်အနေထားမှာရှိရပါတော့။ဒါပေမဲ့လည်းအတွင်းဘက်မှာတော်တော်များများ ready ဖြစ်ပြီးသားပါ။ဒါဆိုကျွန်တော်တို့ချက်ဝင်ကြည့်လိုက်အောင်။ဒီအိမ်ကတော့ကျွန်တော် 4 master bedroom 2.5 RC ဖြစ်ပါတယ်။ရောင်းစရာ 16,600 ပါနော်။လက်ရှိဒီလိုကာလမှာဒီလိုရက်ွက်ဒီလိုလမ်းဒဲပေါက်ဖို့ 16,600 ဆိုတော့တော်တော်လေးကိုတန်တယ်လို့ကျွန်တော်ခံစားရတယ်နော်။ဒီနေ့မှဆိုရင်ကျွန်တော်တို့ကားပါကင်အင်ဒိုးပေါ့နော်။ဒီခါလေးအာစီနေရတာ14ဘေးလောက်ရှိတဲ့အဲကျွန်တော်တို့အင်ဒိုးကားဂရက်တခုရှိနေ။ဒီဘက်ခြမ်းကတော့ကျွန်တော်ကားပါကင်ထိုးဖို့ကအာဒီတိုင်တခုရှိနေပြောနည်းနည်းခက်ခဲနေတယ်။ဒါပေမဲ့လည်းကျွန်တော်တို့ဘန်းခြံလေးလွတ်လွတ်ရရမှာနော်။ဆိုတော့ကျွန်တော်တစ်ခွခြံလေးတွေအဲကျွန်တော်တို့ဖက်အတွက်ပေါ့နော်။အဲအိမ်တစ်ခုလုံးကကျွန်တော်တို့ဒီအတွင်းပိုင်းတွေအစားတော်တော်လေးကိုလာတယ်။ဒါဆိုရင်တော့ကျွန်တော်တို့အထဲဝင်ကြည့်လိုက်ရအောင်။ဒီမှာဆိုရင်ကျွန်တော်တို့အဲ land level ကနေပြီးတော့ဒီအခင်းကလေးကတော်တော်လေးမြင့်နေပြီဒါအဲ့ဒီမြင့်နေတဲ့အခြေအနေပုံမှာထပ်ပြီးတော့ကျွန်တော်တို့ဒီလိုနှစ်ပေလောက်ပေါ့နော်နှစ်ပေလောက်အပေါ်ကိုထပ်မြင့်ထားတယ်ကဲအိမ်လေးဝင်ကြည့်မယ်တော်တော့ကျွန်တော်တကားမကြီးနဲ့ပဲကျွန်တော်လှုပ်ထားတယ်ပေါ့နော်ကဲအဲ့ဆိုကျွန်တော်တို့အထဲဝင်လိုက်အောင်လာကဲကျွန်တော်အထဲဝင်ကြည့်လိုက်မယ်ဆိုဘယ်ညာပေါ့နော်ကျွန်တော်တို့ရဲ့ညာဘက်မှာတော့ဒါ main living room လို့ပြောရမှာပေါ့နော်ဟိုဒါကျွန်တော်ဧည့်တဲ့ဒီ sofa နဲ့ဒါ TV ဆင်းဆိုနေရပြီဒါဒီစီလင်းလေးတွေကလည်းကျွန်တော်တို့ဒါကျွန်မီနေဂျာစီလင်းလေးအတိုင်းပေါ့နော်တော်လာပြင်ကျွန်တော်ဒီဘက်ချမ်းမှာတော့အာဒါဒုတိယဒါ living room တစ်ခုပေါ့နော်ဒီလို separate လုပ်လုပ်ထားလို့ရတယ်ဒါဆိုရင်ကျွန်တော်တို့မြင်ရထက်မှာတော့ main master bedroom တစ်ခန်းရဲ့ kitchen dining living ပေါ့နော်ဒါကျွန်တော်ထုံးစံနဲ့ပဲဒီကနေပြီးတော့အပေါ်တက်လို့ရတယ်ဒါပေမဲ့ two store လေးကကျွန်တော်တို့တော်တော်လေးကိုကျေတယ်ဘာလို့ဆိုရင်ကျွန်တော်တို့ကအာ high level တော့မြင်တယ်ပေါ့နော်လူတော်နေလို့ရတဲ့အနေအထားမှာရှိတယ်ဒီဘက်မှာကတော့အဲ့ခန်းတစ်ခန်းရှိမယ်ဒါကတော့ကျွန်တော်တို့ living dining ပေါ့နော်ဒါကတော့ကျွန်တော်ကြိုက်တဲ့ third view ပါတကယ်လို့ကျွန်တော်နောက်ပိုင်းကတော့ကျွန်တော်အရှိမဗီဒီယိုမှာပြောခဲ့ဘူးတဲ့အတိုင်းဖြစ်နိုင်တော့ကျွန်တော်အခန်းနေဆိုရင်ဒီလို partition နဲနိုင်တယ်များနဲတာအကောင်းဆုံးဒါတော်တော်လေးမြင်လို့ကောင်းတယ်ဘာလို့ဒီဘက်မှာ dining ဒါကျွန်တော် living ပေါ့နော်ဒါပေမဲ့မြန်မာတော်တော်များများတော့အညော်တွေများတာချက်တယ်ဆိုရင်အဲဒီလိုဖွင့်ထားတာတိတ်မကြိုက်ကြပါဘူးနော်ဒါပေမဲ့ကျွန်တော်အနေနဲ့ကတော့ဒါကျွန်တော်ကြိုက်တယ်အဲဟိုဘက်မှာဆိုရင် kitchen counter ဆိုရင်ဒါကျွန်တော်တို့store ဒီပါပြီးသားအဲကျွန်တော်အပေါ်အောက် cabinet ပါပြီးသားပေါ့နော်ပြင်ကျွေပြားခင်းထားတယ်ဒီအနောက်ဘက်ဆိုရင်လည်းအဲကျွန်တော်နေရာရှိဒီနေလာပြီပေါ့နော်တော်တော်လေးကိုဟိုနေ level ကတော်တော်လေးမြင့်တာအိမ် level ပေါ့နော်ဆိုတော့ရီကျွန်တော်တို့ရီမတော်လို့ပေါ့နော်ရီများတယ်ဆိုရင်တော့မကူအိမ်ရဲ့ AC ဒီမှာတော့ကျွန်တော်တို့အဲ washing machine တွေထားလို့ရအောင်ရီခေတိတိုင်းထားလို့ရအောင်ပေါ့နော်ပြင်ဒီဘက်ချမ်းမှာဆိုရင်လည်းဒါ maid room တစ်ခန်းရှိမဆုံးတာမေရုံတခန်းရှိတော်တော်လေးကိုကျဲပြီးရင်ဒီဘက်မှာအများဆုံးအိမ်တိုင်းအကျိုးခံအသီးလေးပေါ့နော်ကာတွန်ဒီဇိုင်းတွေပဲကဲဆိုရင်ကျွန်တော်တို့မြင်ရတဲ့မှာရှိရပထမဆုံးမဆပေရုံကြီးကြီးလိုက်အောင်လားကဲဒီကတော့ကျွန်တော်တို့မြင်ရတဲ့ပထမဆုံးအိမ်ခန်းဖြစ်ပါတယ်သူဆင်လင်မြင့်တော့မဆိုးပေါ့နော်လေးတော်ဆန်ဆန်ကြီးကြီးဝင်းနေပြီးဒီအိမ်ကတော့အဓိကတော့ကျွန်တော်တို့အိမ်တိုင်းအကျိုးခံကျဲတယ်ကြီးလိုက်ဒါကတော့ကျွန်တော်မြင်ရတဲ့မှာပဲရှိတယ်ပထမဆုံးအိမ်ခန်းတော့ဒီဘက်ဘူတိုင်းဒါရှာဖို့ပြီးရင်ဒီဘက်မှာဘေးစင်
ဒါဒီဟာမိအိမ်ထဲမှာပဲရှိတဲ့ဒါရိုးရိုးအိမ်ထဲကျွန်တော်တွေ့ရအခန်းတစ်ခန်းပေါ့နော်အပေါ်အခန်းလေးဆိုအကုန်လုံးဒါကျွန်တော်တို့ဒီရေးစိမ့်ကနေပဲပါပြီးရမှာနော်ကဲကျွန်တော်အပေါ်တက်ကြည့်လိုက်အောင်ပြီးဒီလေးကခွင့်ရလေအဲတစ်ချက်လေးလေးပေါ့နော်ဒီလိုကန်ရတဲ့ဟန်ဖီလင်းဟန်ဟန်ကျွန်တော်တို့ဒီဖီလင်းရတဲ့တော်တော်လေးကိုကောင်းတယ်။ညဒုတိယလွှာမှာတော့ကျွန်တော်တို့ဖျားခန်းရ
ဒီဘက်မှာဆိုရင်ကျွန်တော်အိမ်မှာလူအတန်းတွေလုပ်တယ်ဆိုရင်ဒီဘက်မှာလည်းတော်တော်နေရာတနေရာရှိတယ်เนาะပြီးဒီအိမ်ကမိုက်တာဒါဒုတိယအလွာမှာဒီလိုဘယ်ကနီအကြီးတစ်ခုထားတာမဟုတ်တော့တော်တော်လေးကိုဟိုတဘောကြဟိုကောင်းတယ်ဒီမှာဒီမှာဆိုတော့ဒီဟိုဘက်ခြမ်းနေဒီဘက်ခြမ်းနေတော်တော်လေးကိုကျဲတယ်ဒါဒုတိယအလွာမှာဒီလိုဘယ်ကနီအကြီးထားပြီးဘူးကတော်တော်လေးကိုတဘောကောင်းမှရမှာမဟုတ်တော့အ
တော့ဒီလူမျိုးအာဝရန်ဒါမင်းမြပါဘူးဘူးပြောနေလို့ထိုင်လို့ကောင်းတယ်ကဲအဲ့ဆိုကျွန်တော်တို့အခန်းကြီးကြီးရအောင်ဒါတော့ main မှာ spare room လို့ပြောရမှာပေါ့နော်အခန်းကြီးကျိပဲရှို့မဆိုရင်ကျွန်တော်တို့ဒီဘက်ချမ်းတယ်ဟိုဘက်ချမ်းဆိုဒါ25ဘီလောက်ရှိပြီဒီလိုဆိုရင်18ဘီလောက်ရှိပြီ25ဘီလောက်ရှိအခန်းအကျဉ်းပြင်လာသူ့ interview ကပြကဲဒီအောင်ပြောတယ်ဒီမှာဆိုပုံမှန်ဆိုဒီဘက်မှာဘတ်တပ်ဘတ်တပ်ပုံမှန်ကျွန်တော်ရှာဝါးတက်လေးရှိတယ်ဘယ်တော့မှစေအဲ့အုံကျေတဲ့အချိန်မှာဘတ်တပ်ဒီပုံမှန်တက်ပြီးတော့ဒီပုံမှန်ပဲကျွန်တော်ဒီရှာဝါးရေမစိမ်းလို့ဆိုရှာဝါးဒီမှာပဲလုပ်ပါနော်ဒီအဲ့တော့ကျွန်တော်ဒီမှာရှာဝါး space တက်တက်တင်ရဒီမှာဟိုရေစိမ်းနဲ့တက်တက်တင်ရပြီးဘေးစင်ပြီးပို့ထိုင်ပါနော်ဆိုတော့ဒီလိုအရှိပေါ့နော်တော်တော်လေးကိုအဲတဘောကြဖို့ကောင်းတဲ့ဒီဇိုင်းပေါ့နော်ဒါကလည်းကျွန်တော်တို့ဟိုကျွန်တော်ဗီဒီယိုကြည့်နေကြတာ viewer တွေအနေနဲ့ဒီနေ့အိမ်ဆောက်တယ်ဆိုရင်လည်းဒီလိုဟိုမှန်းပြီးထားလို့ရပါနော်ကဲဆိုရင်ကျွန်တော်ပထမအခန်းပြီးတော့ဒုတိယအခန်းတက်ကြည့်ဒီဘက်မှာဒီဘက်မှာတော့ကျွန်တော်တို့ရဲ့အာဒီအိမ်တစ်ခုလုံးမှာတတိယမြောက်အခန်းပေါ့နော်ဒါဒုတိယလောမှာဒုတိယမြောက်အခန်းပေါ့နော်သူလည်းအိမ်တိုင်းရဲ့ဂျူကန်တွေ့ရသူလည်းအရှိလေးပေါ့နော်ကဲအဲပြန်တူရဒီဟိုဘက်ခန်းနဲ့ဒီဘက်ခန်းနဲ့အတူတူပဲဒီလိုကျွန်တော်ခေါင်းချော်ရေးလေးတွေပါကြီးပြန်လာ personal ကျွန်တော်ဒီ skin care စီးတွေလည်းအဲ့ဘထားလို့ရမှာနော်ဒါဆိုရင်ကျွန်တော်တို့ကဒါဒုတိယလွားပြီးတော့တတိယလွားတွေ့ကြည့်ပြီလားတော့ဒီအခန်းဒီမှာဆိုရင်ဒီလိုကောနေပြီပေါ့နော်ဒီလိုနေရန်ပေါင်းကွတ်ထားတဲ့ဟာရှိတော့အရန်ပြောင်းနေရမျိုးမခံစားရအောင်ပေါ့နော်ဟိုသူကနေသူແລະອະປໍຊົງອະລວາဖြစ်ပါတယ်ອະປໍຊົງອະລວາມາຈົນເຮົາດີອະປຽນອောက်ໂຕວຣັນດາອຈີ້ບາແມ່ອະແທ້ມາກໍເຮົາຈົນເຮົາດີບ້າກອງດາໄປລຸລຸບາໄປລຸລຸກອກກໍປ່ຽນຊິຊິຢູ່ວ່າມາບໍ່ເນາະພີ່ດີເບັດມາອະຄັນເຈດຄັນບາແມ່ລະໂອ້ my god ດີອະຄັນໂຕເຈດີອະປໍຊົງມາກໍໂຕຈွေຍາໄປຄັນຫາໄປໄດ້ຢູ່ເນາະຈွေຍາຄັນໃນອະຄັນໂຕເຈດແປຽນດາໂຕອິນດາຈູຄັນບໍ່ເນາະມີລີນແນ່ລຸນີ້ປຽດບາໂຕເຈດມາຈິအဲ့တော့အင်ဟာယူကအခြေအ í ဒီ feeling ကိုကတော့တော်ကောင်းတယ်။ကဲဆိုကျွန်တော်အပြင်လေးတစ်ချက်တော့ကြည့်မလား။ဟုတ်။ဒီမှာဆိုရင်ကျွန်တော်ဒီဘားကောင်တာလို့လုပ်ရမှာနော်။အေးဒီကအတွင်းကျွန်တော်မိုးလုံးလေးလုံးမှာဘားကောင်တာကြီးလုပ်ထားမယ်။ပြီးရင်ဒီဘက်ချမ်းအပြင်မှာဆိုရင်ကျွန်တော်ပန်းချံလေးလုပ်ထားမှာနော်။ဒီဘူတော့ကျွန်တော်လည်းအပြင်မထွက်တော့ဘူး။ဆိုတော့အာဒီအိမ်ကတော့ကျွန်တော်40 60ဒါစိမ်ပန်းလမ်းပေါ့နော်။အဲကျွန်တော်တို့အာရကုန်40ရက်ကွယ်မှာ3600ဆိုခုလက်ရှိအချိန်မှာဆိုတော်တော်လေးဈေးတန်ပါလေဆိုတော့အမ်ဗီဒီယိုကဒီလောက်ပဲပေါ့နော်စိတ်ဝင်စားတဲ့ဆွေနဲ့ဆက်တွေ့လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်ခင်ဗျာ